阿鲁姆，耶稣基督的名去，透过神打巴嘞，修说耶稣基督的基督的母伊，阿门。ဒီနေ့ကျွန်တော်ရွေးချယ်ထားတဲ့တန်ချက်ကတော့ဒီကောခန်းကြီး30အခန်းငယ်73ဖြစ်ပါတယ်လူထိုက်ဖြစ်တတ်သောစုံစမ်းနှောက်ဆက်ခြင်းကိုသာတင်လို့သည်ခံရကြ၏ဘုရားရှင်သည်တစ္ဆာနှင့်ပြည့်စုံတော်မူသည်ဖြစ်၍တင်နှုတ်မခံနိုင်သောစုံစမ်းနှောက်ဆက်ခြင်းကိုတင်နှုတ်၌ရောက်စေသောငါအခွင့်ပေးတော်မူတင်နှုတ်သည်ခံနိုင်မည်ကြောင်းစုံစမ်းနှောက်ဆက်ခြင်းအရာနှင့်တကွထမြောက်ရာလမ်းကိုလည်းစီရင်ပြုပြင်တော်မူလိမ့်မည်ဒီဒုပတ်ကောင်းကြည့်ပြဖခင်နာမတိုင်ဝင်ကြည့်ပါစေဆုတောင်းရအမြင့်ဆုံးသောမေတ္တာရှင်ထာဝရဘုရားကိုရောဘုရားရဲ့ရှင်ပြန်ထမြောက်သောနေ့ရက်မှာမထိုက်တန်သောကျွန်တော်ကိုရောဘုရားရဲ့တိုင်ရှင်တော်ဒုပတ်တော်ဝိဟာတတိခရတော်ခွင့်ကိုပေးတော်မူသောကြောင့်တကယ်ဝန်တာတယ်တာယဖို့ဆက်သက်ကိုလေကိုရောလူရှိတဲ့တိုင်းအတုံးပြုတော်မူ၍ကြားနာတော်သူရောက်စေတဲ့အတ္တတာထမဒီစပုစာဖြစ်ပေါ်လွန်ကိုရောဘုရားတာဥကောင်းပြုတော်မူ၏အမှုပြုံးပြီးတဲ့ကြောင့်ဒီချိန်နဲ့ခတ်တဲ့လက်တော်နာချမှာတေချင်းကောင်းမြင်လို့တော့တခင်ယေရှုရဲ့နာမတော်နဲ့ဆုတောင်းကြပါရတခင်အာမင်ဒီနေ့ကျွန်တော်ကောင်းစင်နေနဲ့ကျွန်တော်ထားတဲ့ရာကတော့ဒီစစ်စစ်ချင်းနဲ့တွေးဆောင်ခြင်းဖြစ်တယ် testing and temptation ဒီကျွန်တော်ကယုံကြည်သူအသက်တာထဲမှာပေါ့ဒီ testing နဲ့ temptation ကိုဘယ်လိုလဲမခွဲခြားနိုင်ဘူးပေါ့နော်ဒီ testing ဆိုတာကပါလေစစ်စစ်ချင်း test ဆိုတာကဥမာစစ်စစ်ချင်းပေါ့ဒါမှစမ်းသပ်ချင်းပေါ့နော်ဒီတမန်ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့ချိန်မှာဒီ testing တွေရှိတယ်လို့ temptation လည်းအများကြီးရှိတယ်ဖြစ်တယ်ဒီ testing ဆိုတာကဘယ်သူစီကနေပဲလာတယ်လဲဆိုတော့ဘုရားရှင်ကနေလာတဲ့အရာဖြစ်တယ်ဘယ်သူစီမှာလာတယ်ဆိုတော့သူ့လူတွေအပေါ်မှာဘုရားရှင်ကစစ်ဆေးတဲ့အရာစမ်းသပ်တဲ့အရာတွေကျွန်တော်တမန်ကျမ်းစာထဲမှာအမြောက်အများကျွန်တော်တွေ့ရတာဖြစ်တယ်ဘုရားရှင်ကဒီ testing ကိုပေးတဲ့အတိတ်ကရွေးချယ်ကပါလဲဆိုတော့ဘုရားရှင်နဲ့ပို့နီးကပ်ဖို့ဖြစ်တယ်ဘုရားရှင်ကနေလာတဲ့ testing ကိုကိုယ့်အတ္တထဲမှာကြုံတွေ့ပြီးဆိုတော့ဘုရားရှင်နဲ့နီးကပ်ဖို့ဖြစ်တယ်ဆိုတာကိုကျွန်တော်ကသိဖို့အရေးကြီးတယ်ဖြစ်တယ်နံပါတ်1 temptation ဆိုတဲ့စုံစမ်းဟောက်ချက်ခြင်းကတော့ဘုရားရှင်ကနေပေတော့မှလာမှာမဟုတ်ဘူးဒီအရာကဘယ်သူစီကနေလာတယ်ဆိုတော့စာတန်ကနေလာတော့ရဖြစ်တယ်ဒီတမန်ကျမ်းစာတစ်ချောင်းကြုံကြည့်ရချင်မှာဆိုတော့ဒီစာတမန်နကဖျားလူတွေကိုနေ့တိုင်းနေ့တိုင်းနေ့အမျိုးမျိုးနဲ့စုံစမ်းထောက်ချက်တရားကိုကျွန်တော်တွေ့ရတာဖြစ်တယ်စာတမန်နရဲ့ဒီကရွေးချက်ကပါလဲဆိုတော့ဒီစုံစမ်းထောက်ချက်ချင်းအဖြစ်ဖျားလူတွေဟာဖျားခင်နဲ့ပို့ဝေးကကွာဖို့တဲ့သူ့မှာရွေးချက်ရှိတာဖြစ်တယ်အဲ့ကြောင့်ဓမ္မကျမ်းစာတစ်ချောင်းကြုံကြည့်ရှိမှာဆိုတော့ဒီ testing နဲ့ temptation ဆိုတာခဏတွေ့တာဖြစ်တယ်အဲ့ကြောင့်ကျွန်တော်ယုံကြည်သွားတတ်တာဟာဆိုရင်တော့ဒီ testing နဲ့ temptation ကိုကောင်းမွန်စွာပိုင်းခြားတော့ယုံကြည်သူအယုတ်စတိုက်ပြဖို့လုံးဟာဖျားရတာရှိတာဖြစ်တယ်ဒီကောရိန္သုဩဝါဒစာပထမစာအခန်းကြီး30အခန်းငယ်73မှာဆိုတော့ဘုရားရှင်နှုတ်ပတ်တော်ဟာဘယ်လိုပြောဆိုတော့လူ၌ဖြစ်တတ်သောစုံစမ်းဟောချက်ခြင်းကိုသာခံရကြတယ်ပြောတာဖြစ်တယ်အဲ့တော့ကျွန်တော်တို့ယနေ့တိုင်အောင်ခံစားနေတော့စန္ဒချင်းတော်လကောင်စုံစမ်းခြင်းတော်လကောင်ကျွန်တော်လူ၌ဖြစ်တတ်သောအရာကျွန်တော်ခံနိုင်ပြကြီးပဲဘုရားရှင်ခွင့်ပြုတာဖြစ်တယ်အဲ့ကြောင့်ရှင်းလို့ဆိုကျွန်တော်ပြောချင်တာကတော့ဒီဘယ်လိုလဲလောကမှာရှိတဲ့အရာခတ်တဲ့အရာခတ်တဲ့ဟာဘုရားရှင်လက်တော်ထမှာရှိတာဘုရားရှင်လက်တော်ဟာဥမာ
레 비마 시도야 두쿠마 마시고 아야 카테가 고로 폐하에 렉도 마가 공시라 피데 아투다 피 야니 크레도에 칸나고 아틴노 디 아틴노 소라카로 크레도에 아피로 아피 유이고게 되네 칸나고 크레도 아피 핍이라도 디 칸나고 제틴노 스노 폐야기에 옥솜하오ဖျားကြီးရဲ့လက်တော်ထဲမှာသာရှိတဲ့အကြောင်းကိုကျွန်တော်သိတာဖြစ်တယ်။အဲ့ကြောင့်ခိတ်တဲ့ခန္ဓာကိုယ်ထဲမှာရောက်ရှိလာတော့အတင်းတော်ထဲမှာရှိနေတော့ညီကိုမနမအားလုံးရဲ့နေ့စဉ်ညကြုံတွေ့နေတော့အရာခတ်တဲ့ဟာဖျားကြီးခွန်ပြုထားတော့အရာများတာဖြစ်တယ်။ကျွန်တော်ယုံကြည်သူတဲ့တာထဲမှာနေ့တိုင်းအမျိုးမျိုးကျွန်တော်ကြုံတာဖြစ်တယ်။ယနေ့ကျွန်တော်ယုံကြည်လို့တဲ့မှာနေ့တိုင်းကြုံတွေ့နေတော့အရာဟာဘုရားရှင်ကခွင့်ပြုထားတော့အရာဖြစ်တယ်။အဲ့ဒီမှာကျွန်တော်ယုံကြည်သူတွေကဘယ်လိုပုံစံနဲ့ဖြည့်ရှင်းရလဲဆိုတော့ဘုရားရှင်ကအယံစိတ်ဝင်စားတာကိုကျွန်တော်သိရဖြစ်တယ်။အဲ့ကြောင့်ဒီအတင်းတော့အထူးသဖြင့်ဒီအတင်းတော့ထဲမှာကျွန်တော်ကျမတို့သိကြုံတော့ရတယ်ဟာဖခင်ရဲ့အခွင့်မပါဘဲနဲ့ဘယ်လိုမှဘယ်သူမှသိကြုံနိုင်မှာမဟုတ်ဘူးဖခင်ရဲ့အခွင့်ပါလို့ခွင့်ပြုလို့ကျွန်တော်သိကြုံတာကိုကျွန်တော်တွေ့ရတာဖြစ်တယ်အဲ့ကြောင့်ဖခင်ခင်ကလည်းဘာဖြစ်တယ်လဲအောင်မှာတစ္ဆာနဲ့ပြည့်စုံတော်မူတော်သူဖြစ်တယ်ဖခင်ခင်ကတစ္ဆာမဟုတ်ဘူးဖခင်ကပြောရင်ပြောတယ်လို့ပြောလို့တာဖြစ်တယ်သူပြောတဲ့အပြင်ပို၍လေဖြားချင်မလို့ဘူးအဲ့ကြောင့်ကျွန်တော်ယုံကြည်သွားတဲ့တည်းမှာကျွန်တော်ခံစားနေတော့စစ်စစ်ချင်းတကောင်စုံစမ်းချင်းတကောင်ဖျားခင်ကလေခံနိုင်မယ်ဆိုမှခံနိုင်တဲ့အထီကိုပဲဖခင်ကခွင့်ပြုထားတာဖြစ်တယ်မခံနိုင်ဘူးဆိုဘယ်တော့မှဖခင်ကခွင့်ပြုမဟုတ်ဘူးစာတန်တော်မှလေဖခင်ကခွင့်မပြုရင်ဘယ်တော့မှအလုပ်လုပ်မလုပ်နိုင်ဘူးစာတန်ပြင်နေဖျားရခွင့်ပြုမှတာနဲ့အလုပ်လုပ်နိုင်ဖြစ်တယ်ထိုင်အကန့်အသတ်လုပ်ပြတာဖြစ်တယ်ဘာလို့လဲကျွန်တော်ကျမတို့ခံနိုင်တဲ့အထိပဲဖျားကခွင့်ပြုပေးမှာဖြစ်တယ်ဖျားကြီးဘယ်လောက်ထိကောင်းမြတ်တယ်လဲယနေ့ကျွန်တော်ကျမတို့ခံစားနေတော့စစ်စစ်ချင်းစုံစမ်းခြင်းတွေဟာဖျားကြီးကခံနိုင်မယ်ဆိုတာဖျားကြိုတင်သိပြီးသားဖြစ်တဲ့ကြောင့်အဲ့ဒီအရာကိုခွင့်ပြုထားတဲ့အကြောင်းကျွန်တော်သိရတာဖြစ်တယ်ဖျားကြီးဘယ်လောက်ထိကောင်းမြတ်တယ်လဲဖျားကြီးကလည်းအရာအလုံးသူ့လက်ထက်မှာအကြံစီရှိပြီးသားပါဘာပြောတယ်လဲဖျားကြီးကလည်းနော်ယုံကြည်သူအသက်တာထဲမှာအတင်းတော်မှာတဲ့ရောက်ရှိတဲ့ကျွန်တော်ကျမတို့အသက်တာထဲမှာထိုင်ကဒီစစ်စစ်ရှိတဲ့ကောင်စုံစမ်းပြီးတော့ရှိတဲ့ကောင်ခွင့်ပြုပေးမဲ့လေစုံစမ်းဖို့ချက်ချင်းအရာနဲ့တကွာဘာကိုပဲကြိုတင်ပြင်ဆင်ပြီးပြီလေဆိုရင်တော့ထက်ရောက်ရလမ်းကိုလေကြိုတင်ပြင်ဆင်ပြီးပြီဒါတွေကအင်္ဂလိပ်ကျမ်းစာမှာဆိုတော့အရင်ရှင်းရှင်းလေးပါကျွန်တော်ကျမတို့ခံနိုင်ပြတ်ပြီပဲ you are able ခင်ဗျားတို့ခံနိုင်ပြတ်ပြီပဲခွင့်ပြုတယ်လေဒါတည်းမဟုတ်ဘူးအဲ့ဒီစစ်စစ်ချင်းနဲ့တကွာတဲ့ဘာပြင်ဆင်ပြီးပြီလဲပြင်ဆင်ပြီးပြီလေဘာပြင်ဆင်ပြီးပြီလဲထက်ရောက်ရလားပြင်ဆင်ပြီးသား God has already prepared escape way ဥမာဖျားကြီးကလည်း already ကြိုတင်ပြင်ဆင်ပြီးသားပါအဲ့ကြောင့်ကျွန်တော်ကစစ်စစ်ချင်းကြုံနေမှာအမြဲစစ်စစ်ချင်းခံမှာမဟုတ်ဘူးအကန့်အသတ်ရှိတယ်ယုံကြည်တဲ့တာထဲမှာဖျားကစစ်စစ်လိုက်တော့နေ့တိုင်းနဲ့အမြဲစစ်စစ်မှာမဟုတ်ဘူးသူ့မှာအကန့်အသတ်ရှိပြီးသားဖြစ်တယ်ကျွန်တော်ကကြုံတွေ့နေပြီမဲ့လေဘယ်လောက်ထိတာမလဲဆိုတော့ကျွန်တော်မသိဘူးဖျားကထက်မြောက်ရလမ်းကိုကြိုတင်ပြင်ဆင်ပြီးသားပါအဲ့ကြောင့်ဖျားကပေးတဲ့စတာချီကိုကျွန်တော်ကဘာလို့လဲကျွန်တော်ကြော်ထားနေမယ်စုံစမ်းဖို့ချက်ချင်းရကိုလေကျွန်တော်ဘယ်လိုပုံစံနဲ့ကျွန်တော်ကြော်
花里面嘞，有八道就记得起嘛，那个呗，是进来起嘛，差几有八道啊，按我是讲他吧的，菲律宾看几笔，看个，他在讲就记没错耶，不如个把这个嘞，我看呀都带上去过，看呀第二度。第弄第看呀家的批阅，看到我用机器啊，困难得吧？看到对照，都看新业情啊，困过，接住阿片呀家伊，第路标的都个新包路批的，新包路个阿片来什么？耶稣基督的教，耶稣基督是耶路卡金看呀啦哈，基督的教把批的路标来批的，叫咩？你呀个路就那标清的嘞什么？基督也看那个天嘛，对中你都哎呀，是耶路卡呀，看的啊，基督的教批的，基督教批的，基督阿批的，基督个阿库批路批的。哎呀，我就看哪里了，批的这种，哪里个哪路个地步？看多耶，看那个天嘛，要去哪里？你个慢慢呀，人家看多天嘛，要去就就那路哈，准备你多呀，看的哈，看多阿批，看出来呀，准备你多呀，拍紧照，看多照批的，看多照就那就那路，准备你呀，安路哈。这个牛肉球，我来就好办的，第二样的哈，接住了阿皮的这个样的时候，地铺路哈。第，新包路个阿皮的来什么？带他去我那种对呀的，你如果带他去种对去的嘞，培养起看到个，根本他多呀皮的，看到个可不有喏，新包路个。别个嘛带看起都中对侬好，你带看起阿龙，苦看起阿龙啊，看到个困住了呀，看到个中对了哎呀，对不对？人家就那这把路，看到个中对多哎呀，看对呀，就个接住了在什么，为看到不哎呀，乱你。先把路个带看清个，别路中对呀对不对？带看清楚了吧？你真，好现在对不对？พยากินในเงินน้องมาเป่าวินได้ชิมาพยากินอัตเทกันมาจุกก็ชิฮาได้ชิมาอันเขาเช็ดอัตราสะดุ้งโยตุขันยาละที่เจดับได้ขันชิมเลยมองยินเอาเราสิ่งใดเจ้าเราสู้เอาเป่าไว้จริงครับเขาเช็ดอัตที่เจสิ่งใดเจ้าเอาพยากินมาเป่าวินชิมยาละอันโยมอยู่นี่อันโยมอยู่เนี่ยเขาเช็ดอะไรจริงวิจงเป็นอะไรผิดสิบคนตุ้มเลยตายอ่ะจีรอเจ้าเป้ดำมาดูขับปีได้เงี้ยปานเนี่ยนี่เสด็จอะไรสิบคนจงตุยอ่ะกูจะตุยอะไรผิดตุ้มเลยสิบคนลูกก็ได้กูกองที่เอามีในจังกูจะโน้ตุยอะไรผิดจะโน้เพียวไหมยันเนี่ยตัวอาภิจงตีนี่โตโลกาสีเยชิจะนอนจะมารู้อาภิโจพันเนี่ยสุเยจีสุดแต่สุดก็จูก็ตีดีมาคริสโตอาภิยาลาโตคุณยูเช่นอาภิยาลาโตจะนอนจะมารู้ดีเสียโลกาชิก็โจพันเนี่ยสุดเนาะคริสโตเยโบที่ชาระโบตุยระพิเดอายาคติงาคริสต์เจ้าผิดเด้อายาคติงคริสต์เจ้าผิดเด้ไอ้เจ้าดีขันตานียตัวเสียดูขัดชิจงตรงปีใช่ไหมได้ยาเลยกูคริสต์อาภิจงคุกขันในใช่ไหมโจทย์ในใช่ไหมสนอคริสต์วงเบที่ชาดจงตุยผิดเด้ยันเล่จอตั้งแต่ใช่ไหมจนจะไม่วงที่ชาผมหัวบูจนจะไม่เล่นหายาผมหัวบูลูคินปอผู้หัวบูนี่ยันเล่จอตั้งแต่ใช่ไหมคริสต์ตัวเจ้ามินิโก
ကိုကိုဒုက္ခဆင်းရဲခံခြင်းအဖြစ်ခရစ်တော်ဘုံကိုထိရှားပြီးဖြစ်တယ်။ယနေ့ကျွန်တော်တို့ဟာမိမိဘုံကိုရှာတော့တယ်မဟုတ်ဘူး။မိမိလူချင်းလူခင်များဖို့လူတွေကချင်းမဖို့ကျွန်တော်အသက်ရှင်အောင်လုပ်တော့ဘူး။ခရစ်တော်ဘုံကိုရှာတော့စာနေတော့ညီကိုများဖြစ်ကြတယ်။တခါတလေစဉ်းစားတယ်လက်တွေ့ကြုံတော့သူရှိတယ်ဒီဟာတွေခရစ်တော်ကြောင့်မိသားစုမှာတလကောင်းအတင်းတော်ဖြစ်မှာတလကောင်းပဝန်းကျင်မှာတလကောင်းခရစ်တော်ကြောင့်ဆင်းရဲဒုက္ခချင်းခံတဲ့သူတွေတော်လေးလက်တွေ့ခံတဲ့သူတွေတော်လေးကျွန်တော်တွေ့ရတာဖြစ်တယ်အဲ့မှာရှင်ဘောလူခက်တို့တရားရတဲ့ကျင်းတော်ကြောက်တာရတယ်လို့ကျွန်တော်ဝန်ခံသလားအဲ့ကြောင့်ဒီယုံကြည်တော်တဲ့တာထဲမှာဘုရားရှင်ဟာစစ်ဆေးလာပြီစံတတ်လာပြီခံနိုင်သလားလောကအရာကိုအော်မြင်နိုင်သလားလောကအရာနဲ့ဘယ်လိုမှတပန်းလုံးတယ်မိမိရဲ့ဆန္ဒနဲ့ပဲတပန်းလုံးတယ်လားခရစ်တော်ထုတ်ပတ်တော်နဲ့ပဲဖြည့်ရှိတယ်လားဘုရားရှင်ကိုပဲအားကိုးတယ်လားဆိုတော့ဖြတ်ကစိတ်ဝင်စားတယ်ရွှေဘောနော်ရွှေဟာစစ်မစစ်ဘာနဲ့စစ်ဆေးတယ်ဆိုတော့မီငရဲမီနဲ့စစ်ဆေးတာဖြစ်တယ်ငရဲမီနဲ့စစ်ဆေးတဲ့ချိန်မှာရွှေစစ်တဲ့အကြောင်းစစ်မစစ်ကိုပြည့်ရတဲ့ကဲတော့ယနေ့ယုံကြည်သူတဲ့တာထဲမှာလေဖန်ကဘာနဲ့စတတ်တယ်ဆိုတော့စစ်ဆေးချစ်testing နဲ့နေ့တိုင်းစတတ်နေတာမတွေ့ရဖြစ်တယ်ကျွန်တော်ယုံကြည်တော်တဲ့တာထဲမှာ testing ဆိုရဲဆုံးစမ်းခြင်းစစ်ဆေးခြင်းကြုံလာပြီဆိုရင်ကျွန်တော်ဘယ်လိုပုံစံပြင်ဆင်ရမလဲဆိုတော့ဒီအရာတွေဟာကျွန်တော်အသက်အရာဘဝစာမေးပွဲပဲဆိုတာတိဖို့မြင်ဖို့ထားလို့ရှိရဖြစ်တယ်တချို့ယုံကြည်သူတွေကပြောတာပါနော်မိသားစုမှာတကောင်းဆင်းရဲဒုက္ခချင်းအမျိုးမျိုးနှောက်ယှက်ချင်းအမျိုးမျိုးဒုက္ခပေးချင်းအမျိုးမျိုးတော့ဘယ်လိုလဲညှင်းဆဲချင်းဖိသက်ချင်းခံလာတဲ့ချိန်မှာဒါတွေကဖတ်ဖို့ထားတဲ့အရာတွေပဲခံလာတဲ့ချိန်မှာဘယ်လိုပြောကြတယ်လဲကိုတော့ဖယားတားကိုတနာတော်ဘာတမီးကိုတနာတော်ဘာဒီဆင်းရဲဒုက္ခကိုဖယ်ရှားပေးတော်မူပါဆိုမှဆုတောင်းတတ်ကြတယ်အဲ့ဒါယုံကြည်သူတိုင်းပဲကျွန်တော်လည်းတစ်ခါတလေအဲ့လိုဆုတောင်းတယ်ကိုတော့တာမခံနိုင်ဘူးမခံနိုင်တော့ရကိုဘာဖြစ်လို့ခွင့်ပြုထားတယ်လဲကျွန်တော်မခံနိုင်ဘူးမဟုတ်ဘူးအဲ့ဒါခံနိုင်လို့ခွင့်ပြုတာဖြစ်တယ်မခံနိုင်လို့ဆိုဖန်ကဘယ်တော့ခွင့်ပြုမှာမဟုတ်ဘူးခံနိုင်လို့ခွင့်ပြုတာဖြစ်တယ်တကယ်ကြတော့ကျွန်တော်ခံနိုင်တယ်အဲ့ဒါကျွန်တော်ခံနိုင်လို့ခွင့်ပြုတာဖြစ်တယ်ဒါပေမဲ့ကိုကအတားမျိုးတွေကိုမကြုံချင်ဘူးအဲ့ကြောင့်မခံနိုင်ဘူးချောက်ပြောတာလားဒီကလိမ့်တာဖြစ်တယ်တကယ်တမ်းကျကျွန်တော်ခံနေတဲ့အရာထပ်ခွင့်ပြုထားတဲ့အရာတွေဟာခံနိုင်လို့ခွင့်ပြုတာဖြစ်တယ်တကယ်တမ်းကျကိုကခံနိုင်ဖြစ်တယ်မိတ်ဆွေဒီလေခံနိုင်တဲ့အရာကိုလည်းထပ်ခွင့်ပြုထားတာဖြစ်တယ်ဒီခံနိုင်တယ်မခံနိုင်ဘူးလို့မပြောပါနဲ့အဲ့ကြောင့်ဒီယုံကြည်သူတော်များများမှာဘယ်လိုပြောတယ်ဆိုတော့ကိုတော့ဒီဒုက္ခဆင်းရဲခြင်းမိသားစုဒုက္ခခြင်းအတင်းတော်ထင်မှဒီလိုအမျိုးမျိုးဟောက်ချက်ချင်းတာစီချင်းမုန်တီချင်းဒါလေးကိုတော့ဖြာမကြုံချင်ဘူးဖယ်ရှားပေးပါယေရှုခရစ်နာမနဲ့ဆုတောင်းတာဖြစ်တယ်တကယ်ကြောက်စရာကောင်းတယ်ယုံကြည်သူတွေကအဲ့လိုဆုတောင်းတာကဘာနဲ့တူတယ်လဲဆိုတော့ကျွန်တော် testing ဆိုတာကစာမေးပွဲဖြစ်တယ်ဖန်ကစာမေးပွဲဖြေခိုင်းတာဖြစ်တယ်ကျွန်တော်ဆုတောင်းတာပါဘယ်လိုဆုတောင်းတယ်လဲကိုတော့ဖျားဒီစာမေးပွဲကိုကျွန်တော်မဖြေပြရစေနဲ့ဒီစာမေးဒီဖြေထားကိုဖယ်ရှားပြီးတော့ဘာဆိုမှပြောရတဲ့တူပဲဖျားကြီးကဖြေခိုင်းတာဖြစ်တယ်ဒါတွေကသူကကို
ဖြစ်ချင်မှုအဲ့ဒီစပွဲမဖြစ်ချင်မှုကိုတော့ဖြတ်ဒီစပွဲဒီဖြစ်လို့ဖဲချပြတော့ပါဒီစပွဲမှာကျွန်တော်လက်ချင်တယ်ကျွန်တော်မဖြစ်ပြနေတယ်လို့ပြောတာပဲတကယ်တမ်းဖြတ်ရင်ကကျွန်တော်ယုံကြည်တယ်ကိုနေ့တိုင်းဖြတ်ရင်ကစံပွဲစစ်နေတာဖြစ်တယ် testing နေ့တိုင်းကျုံနေတာဖြစ်တယ်ဒါကြောင့်ကျွန်တော်ကဘယ်လိုပုံစံဖြစ်ရှင်းရမလဲကျွန်တော်ယုံကြည်တော့တဲ့ထဲမှာဘယ်လိုဆုတောင်းရမလဲဆိုတော့ကိုတော့ဖះဒီမှာကျွန်တော်ပြုံကြုံတွေ့နေတော့ဆင်းရဲဒုက္ခအလုံးဟာဖះကြီးခုခုထားတော့အရာများတာဖြစ်တယ်အဲကြောင့်ဒီအမျိုးမျိုးသောဆင်းရဲဒုက္ခချင်းထောက်ချက်ချင်းဒုက္ခပေးခြင်းညစ်ဆက်ဟိစက်ချင်းအလုံးကြီးကျွန်တော်ကြုံတွေ့နေရကိုအောင်မြင်စွာကြော်ထားနိုင်ဖို့ခုနပေးတော်မူပါဆိုမှထားခဲ့ဆိုမှကျွန်တော်ကဆုတောင်းရမှာဖြစ်တယ်ဒါတွေကဘုရားကြီးကအရန်လူချင်းတဲ့စကားဖြစ်တယ်ဘုရားကြီးကခုနအပြည့်ဖြစ်တယ်ဘုရားကခုနအပြည့်ဖြစ်တယ်ဘယ်တော့ဖြစ်ထောက်ချက်ချင်းလာပါစေဘုရားခုနနဲ့အနာယူနိုင်တယ်ကျွန်တော်ဆုတောင်းချင်တဲ့ဟာတာဖြစ်တယ်ဆုတောင်းချင်မှာတော်ထားတဲ့ဘုအောင်မြင်စွာကြောထက်တဲ့ဘုကိုဘုရားခုနအပြည့်တော့ကနေ့တိုင်းဆုတောင်းဖို့ဘုရားရဲ့လိုရှိရဖြစ်တယ်ဟေပြဲဆက်တဲ့ငါ6ကိုဖတ်မယ်ငါသာထာဝရဘုရားဆုံးမတော်မူခြင်းကိုမဖတ်ပေးမနေနဲ့တိနတ်ဒီကိုစစ်ဆေးတော်မူသောအခါစိတ်မပြေနဲ့ထာဝရဘုရားသည်ချစ်တော်မူသောသူကိုဆုံးမတော်မူတတ်သည်လက်ခံတော်မူသမျှသောတာတို့ကိုဒဏ်ခတ်တော်မူတတ်သည်တာပေါင်းတို့သည်ခံတတ်သောဆုံးမခြင်းကိုတင်းတို့သည်မခံဘဲနေဖြင့်တာအရင်ဟောလို့ပြောတာဖြစ်တယ်တာဟာရင်တာမိဟာရင်ဆုံးမခြင်းခံကိုခဏဖြစ်တယ်အခုကျွန်တော်မိသားစုအတီးတီးလေကျွန်တော်ကြုံတွေ့ရမှာဖြစ်တယ်တာမိဟာရင်တာတိကမဆုံးမတဲ့မိဘရှိဖို့တလားမိဘတဲ့တာတိကိုလမ်းဟန်ရတော့လမ်းပြမဲ့တာတိမရှိဘူးလားအဲ့ကြောင့်မိဘကတာတိကိုဆုံးမတယ်ဆိုတာဘာလို့ဆုံးမတယ်လဲဆိုတော့ကောင်းတော့လမ်းကောင်းတော့နေရာကိုပို့ချင်တဲ့ကြောင့်ဖြစ်တယ်ဘုရားရှင်ကမိဘကတာတိကိုငုံလို့ဆုံးမတာမဟုတ်ဘူးချစ်လို့ဆုံးမတာဖြစ်တယ်လမ်းအားရတော့ရောက်မှာဆိုလို့လူဆိုးတွေနဲ့ပေါင်းတိမှာဆိုလို့ကောင်းတော့လမ်းကိုလမ်းကချင်လို့နေ့တိုင်းအခါပါလာပြီးလမ်းလဲချင်လာတယ်ဆိုတော့ဆုံးမပဲ့နေတာကပါအရန်ချစ်လို့ယနေ့ကျွန်တော်ကျမတို့ဟာအချစ်ခံလို့ဘုရားကြီးကအပေးနဲ့အသက်နဲ့ချစ်လို့နေ့တိုင်းဆုံးမတာဖြစ်တယ်ဒါတွေကိုကိုကနာခံတတ်ဖို့ဘုရားရဲ့ဆုံးမအရာကိုနာခံစွာနဲ့အသက်ရှင်ကြော်လွှမ်းနိုင်ဖို့ရှင်းတိုင်းနိုင်ဖို့ဖခင်ရဲ့အလိုတော်ရှိရဖြစ်တယ်ဒါမှဒီရဲ့အပြစ်ကိုစစ်ဆေးတော်မူသောအခါစိတ်မပြတ်တယ်စစ်ဆေးတဲ့စကားကိုပြောပြတယ်အပြစ်ကိုစစ်ဆေးတယ်ယနေ့ကျွန်တော်တို့ဒီစစ်ဆေးခြင်းတွေဒီဆင်းရဲဒုက္ခတွေကိုတို့ဘာမှမခံနိုင်တယ်ဆိုတော့ဒီအသွေးသားစာတိကြောင့်ဖြစ်တယ်ဝိညာဉ်ကတော့ခံနိုင်လို့ဟာလေယာယနေ့ဖျားခွင့်ပြုထားတဲ့ casting ပဲဖြစ် captain ချီပဲဖြစ်ယနေ့ဝိညာဉ်ကတော့ကောင်းကောင်းပိုင်းထားတယ်ကောင်းကောင်းခံနိုင်ဖြစ်တယ်သူမဲ့ယနေ့မှာကျွန်တော်ကြုံတွေ့နေရတော့ပဝန်းကျင်ရဲ့ညှင်းဆက်ခြင်းပဝန်းကျင်ရဲ့မုန်းတိခြင်းကိုမခံနိုင်တော့အရာကဘာတူလဲဆိုတော့ဇာတိအသွေးသား flesh လောကလို့ဒီခန္ဓာကိုဇာတိပဲဒီအရာတွေအပြစ်ကလည်းအပြစ်နဲ့ရောဟောနေတာဖြစ်တယ်ဒီဇာတိရဲ့အသွေးသားရဲ့မခံနိုင်တော့အရာတွေကိုဘုရားရှင်ကယနေ့ဟုတ်ပတ်တော်နဲ့ချိုးဖဲ့တာကျွန်တော်သိတာဖြစ်တယ်အပြစ်ကိုစစ်ဆေးတာချိုးဖဲ့တာဖြစ်တယ်ယနေ့မိသားစုမှာဖြစ်ဖြစ်ကြုံပါပဲမိသားစုတိုင်းကိုကြည့်ပါမိသားစုတိုင်းအခက်အခဲပြဿနာနဲ့ကြုံတွေ့နေရဖြစ်တယ်မိသားစုမှာကြုံတွေ့နေတော့ဒီအခက်အခဲတွေမခံနိုင်တဲ့အရာတွေကဘယ်သူကမခံနိုင်တယ်ဆိုတော့ဝိညာဉ်မဟုတ်ဘူးဝိညာဉ်ကတော့ခံနိုင်လို့လက်တာ
ဝိညာဉ်လူကသုတမတောင်းပေးအောင်မှာဝိညာဉ်လူရဲ့အသက်တာကိုကျွန်တော်အရင်စင်ချင်းယနေ့မိသားစုရခက်ခဲပြီညီမိသားစုကမျိုးမျိုးတော့ဆင်းရဲဒုက္ခတွေမခံနိုင်တဲ့အရာတွေဟာဘယ်သူမှမခံနိုင်တယ်ဆိုတော့ဒီအသေးသားပဲဖြစ်တယ်ဒီအသေးသားအပြစ်နဲ့ဆက်ဆိုင်တဲ့ကြောင့်နေ့တိုင်းဖြုတ်ပတ်တော်တဲ့ထံကထိုးဖက်ရဖြစ်တယ်ဒါတို့ကခံနိုင်ရှိဖို့အရာတို့အရေးကြီးဖြစ်တယ်တခါတလေတော့ယုံကြည်တဲ့တာထဲမှာလေကိုတော့တာကိုချိုးဖဲ့တော်မူပါချိုးဖဲ့တော်မူဆိုမှဆူတောင်းတာအရင်လေတာဖြစ်တယ်တကယ်ထက်ကချိုးဖဲ့တာရှိမှမခံနိုင်ဘူးတချို့သူတွေဟာလေယုံကြည်သူလို့ပြောမလားမယုံကြည်သူလို့ပြောမလားအချို့တော့သူတွေကလေနော်မိသားစုမှာထောက်ဆက်တော့သူလည်းမရှိဘယ်လိုလဲမုံတော့သူလည်းမရှိဘယ်လိုလဲသူကိုသူတို့မိသားစုတော့ခပ်ပေးတဲ့သူလည်းမရှိညင်ပန်းနေတဲ့တော့သူလည်းမရှိဥမာမိသားစုကဘာမှဥမာစတချင်းလည်းမရှိဘူးသူမှာဖျားခြင်းကလည်း testing လည်းမလာဘူးဖျားခြင်းကဥမာအဲ့ဒီမိသားစုမှာဘာမှလည်းဥမာနော်ဒီဘယ်လိုလဲအခု testing ဒီဘောနော်လူမကြုံဘူးရဲ့မိသားစုတွေရှိတယ်ဒါတွေဟာဘယ်သူတွေလဲတချို့တွေကတော့ဆင်းရဲဒုက္ခလည်းမခံဘူးမိသားစုမှာပျော်ပျော်လေးနဲ့နေကြတယ်စတချင်းလည်းမခံဘူးတချို့တွေကတော့ဘုရားကြီးကဘာပြောလဲတားဟန်ရင်စစ်စစ်ချင်းဆုံးမဖြစ်ခြင်းပဲ့ပင်ခြင်းရှိတယ်တားဟန်ရင်ကျမတို့ဟာဘုရားရဲ့တားသမီးများဖြစ်ကြတယ်ဘယ်တော့အထိကောင်းမြတ်တယ်ယနေ့ဆုံးမပဲ့ပင်ခြင်း testing တွေခဏအကြုံတွေ့ရတာကဘုရားရဲ့တားဟန်လို့ဖြစ်တယ်ဘယ်တော့အထိကောင်းမြတ်တယ်တချို့တွေတော့ဒါမျိုးတမမခံနိုင်ကြဘူးခံချင်းတော့မခံနိုင်ဘူးတို့တားဟန်လို့ဆိုရင်တော့ခံကိုခံမှာဖြစ်တယ်ယနေ့မိသားစုခံတဲ့အရာတွေကဝန်လေးလူသလားပဝန်းကျင်အပိခံနေတော့စစ်စစ်ရှိတာအလူမဲ့ခက်ခဲလူသလားအတင်းတော့ထက်တာကောခံနေတော့အရာတွေဟာမခံနိုင်ဘူးလားတားဟန်လို့ဖြစ်တယ်ဟာလေယာတားဟန်လို့ဆိုတော့လာရဟာကြုံတိခိုက်ရမှုခိုင်းကအခုကြုံတိစီတော့အရာဖားယူဖြစ်တယ်ဟုတ်လားတားလို့ဖြစ်တယ်အတက်တာကိုဒီဇာတိပဂတိအတိတသနာကိုချုပ်ဖဲ့ရရတယ်ကိုကျွန်တော်တွေ့ရဖြစ်တယ်ဗျာဒီတုံးစကုကိုကျွန်တော်ကြည့်မယ်ဆိုရင်ဘာတွေ့ရတယ်လဲဆိုရင်ငါချစ်ညာတော်သူတို့၏အဖြစ်ကိုငါစစ်ဆေးပြီးသူတို့ကိုဆုံးမတတ်သည်ထို့ကြောင့်ကိုယ်စိတ်ကိုဖို့ဆိုတော့နောင်တရတော့အရင်ခံစားရကြီးဖယားရှင်ကလေကိုယ်တက်တာထဲမှာတလကောင်းညီကိုတက်တာထဲမှာတလကောင်းထိုက်ကနေတိုင်စစ်စီပါဖြစ်တယ်စန္ဒတ်ဖြစ်တယ်လူတွေကတော့ပြုပါစန္ဒတ်ဖြစ်တယ်လူတယောက်ကတော့ပြုပါစန္ဒတ်ဖြစ်တယ်အဲ့မှာတခါတလေတော့မခံနိုင်ဘူးမခံနိုင်ပြီမှထိုက်ကသူ့ဒီမှာဖြစ်တယ်ဖုန်ကြမှာဖြစ်တယ်အဲ့ကြောင့်ဒီနေ့မခံနိုင်တော့မှစိတ်မကြပါနဲ့ဒီနေ့သပွဲရှုံးရတော့မှစိတ်မကြပါနဲ့ဆက်ပြေပါဒီနေ့မှာပါကြတာကိုယ်စိတ်ကိုထိုးဆိုပါနဲ့ကိုယ်စိတ်ကိုဟစ်တင်ပါတဲ့ဘုရားတော်ထဲမှာကိုယ့်ရဲ့စိတ်လုံးကိုပြန်မဟစ်တင်ပါအာယူပါရိုက်ရင်ပါဒီနေ့မနေ့တနေ့ကရှုံးနိုင်တယ်တရားပေးစံခွဲချက်စီကိုကျွန်တော်ရှုံးနိုင်တယ်စတတ်ကိုကျွန်တော်ရှုံးနိုင်တယ်သူမစိတ်မကြပါနဲ့လာဖြစ်လာမဲ့စတတ်ချင်းအဖက်ခွဲကိုတို့ကကောင်းမွန်စွာအောင်မြင်စွာဖြည့်ဆွနိုင်ဖို့အလိုဟာမိမိစိတ်နှလုံးသားကိုပြည့်စုံဖို့ဖြစ်တင်ဖို့ထုတ်ပတ်တော့အာယူဖို့ထားလို့ရှိတယ်အရင်တော့မှကျွန်တော်ကဖြည့်ရတာကိုကျွန်တော်ကဇာတိအသွေးသားကြောင့်ဒေါသထွက်ပြီးတာရှိမယ်
ไหมแต่มาทุกเนี่ยแต่โดนทัดอะไรชีวะพี่เดมาคันมาแต่มาเป็นรู้เลยแต่ก็เลยตาชิดอะไรชีวะพี่เดเอ็งกูน้องตาอยากพูดเลยท่ารู้ชีวะพี่เดน้องตาอยากยินเนี่ยมิมีเส้นกูทุกคนแต่มาคุณอายุมามิมีเส้นกูพิดเดียพกเส้นมาดีสันตเชนกูสับไปกูเส้นมาพิสูจน์พอดีพิสูจน์พอดีท่ารู้ชีวะพี่เดท่ากันเลยเนาะงาชิดแต่เนี่ยตัวตรุอยากที่กูงาสีเลยตรุสมมาเลยกูบอกพี่เดยันนี่มาพิชิตในตัวมาน้องนี่มาเลยยังก้าเส้นมาคุณเดียวมาพี่เดแพ้คิดโลเดียยากูคุณดูแลพี่เดน้องจะนอนจะมาอาชีพขันโลคุณดูแลพี่เดท่านอ่ะอามงขันโลคุณดูแลมูแต่ช่วงนี้ก็สุดตอนน่ะบอกกูรอพยาจะนอนเนี่ยมาเนี่ยวีบิลาจะนอนกูซึ่งบิลางานที่เสียดูกันจะเราที่จงตีใช่ไหมจะเราเพ่มาเปล่าจะเรากูมากางเกยหูถ้าจะเราเพ่มาก็ชิดนี่แต่ละจะเราเนี่ยก็วีบิลาอีมานี่ละสูสมาพายอยู่จะเราก็ไม่รู้เลยอภิตินาให้ชิดกันตัวมันเลยมันก็พูดอะไรกันพาเลยพาชิดโลดูอีกกูนะคุณชิดโลจูบนะพี่เจ้ไอ้ยันชิดโลตาชิดโลตาอีโลชิดนะพี่เจ้ไอ้เจ้าจะเราก็ก้าวก็โจบแค่ไหนพวกอายันอายุจีนพี่เจ้ยอบะงาสักคนมาสบายเลยสิเนาะยอบะงาสักคนมาสิเนาะอภินยอบะงาสักคนมาสิเนาะพยากีสิเสดอกมุชิโกขยันต่อตุดีมิงลาชิใจบลาที่กองเลยကျွန်တော်ကတော့မလို့ချင်ဘူးဒီစတာချင်တယ်ကျွန်တော်တို့မလို့ချင်ဘူးပျော်ပပလေးနဲ့နော်လောကရာကျွန်တော်ကသွားချင်တာဖြစ်တယ်ဒီအရာကျွန်တော်မပျော်ဖြတ်ချင်ဘူးသူ့မလဲလေဘယ်လိုဖြိခိုင်းရတော့ပတ်တော့ကတော့ကျွန်တော်ရဲ့စိတ်နဲ့ကျွန်တော်ရဲ့အသွေးသားနဲ့ဆက်တယ်ဖက်တယ်လေဖျားရင်စစ်စေးတော်မူချင်း God testing ဖျားရင်စစ်စေးတော်မူချင်းကိုခံရတော့သူလေကျွန်တော်တော့ခုကျခံရတာဖြစ်တယ်အဲ့ဘယ်သူစစ်စစ်ချင်းလဲဖျားရင်စစ်စစ်ချင်းဖြစ်တယ်ခံရတော့သူဟာအမင်္ဂလာရှိသလားမင်္ဂလာရှိသလားဒီနေ့ကျွန်တော်ဟာမင်္ဂလာရှိတော့ပုဂ္ဂိုလ်များဖြစ်ကြတယ်ဘာလို့လဲဆိုတော့ဆင်းရဲဒုက္ခခံတဲ့ကြောင့်ဖြစ်တယ်ခံလို့မင်္ဂလာရှိဖြစ်တယ်ယနေ့ခရစ်တော်ရဲ့စစ်စစ်ချင်းကိုမခံတော့သူဟာအမင်္ဂလာပဲခံစားရဖြစ်တယ်ကျွန်တော်ကစိတ်ထနာတော့မခံနိုင်ပြီမဲ့လေမင်္ဂလာရှိတော့ရဖြစ်တယ်မင်္ဂလာရှိတော့အရာကိုခံစားနေတာဖြစ်တယ်ဘယ်တော့ဒီမုံမြတ်တယ်ဒီအရာကိုကျွန်တော်ကြောဖတ်နိုင်တော့သူဟာထိုက်ဘုံပေါ်ထိချစေတော့သူများဖြစ်ကြတယ်အောက်မှာဘာဖြစ်တယ်လဲဆိုတော့အနာတော့ကိုရှင်ဆုံးမတော်မူခြင်းကိုမထီမဲ့နေမပြုပါနဲ့ယနေ့ဖျားကြီးကကိုကို testing လာလုပ်တယ်စပွေးလာဖိခိုင်းနေမှာကိုတော့ဖျားကျွန်တော်မဖြေရှင်းဘူးကိုတော့ဖက်ဘာဖြစ်လို့ဒါမျိုးကျွန်တော်ကိုကြုံခိုင်းနေတယ်ဖျားကြီးကိုတန်ပြောတဲ့အရာတွေဖျားကြီး testing ကိုမထီမဲ့နေဘူးတဲ့ຢာတွေဟာဖျားကြီးကိုမထီမဲ့နေဘူးချင်းပဲပြောမယ်တည်းရဖြစ်ပြောမယ်ထိုင်က testing ကိုပြတာတော့သူကမကြုံချင်ဘူးဒါတွေကိုစာတိနဲ့တန်ခုခံတယ်ဆိုတာကဖျားကြီးကိုမထီမဲ့နေဘူးချင်းပဲအဲ့ဒါတကယ်ကြောက်ဖို့ကောင်းတဲ့ခါတလေအရန်နဲ့နော်စိတ်ထဲမှာတကယ်ဘယ်လိုလဲအရန်ကြောက်တယ်ယနေ့ကြုံတွေ့နေတဲ့စာမွေးပွဲကြုံတွေ့နေတဲ့ testing ကိုကမခံချင်ဘူးမဖြစ်ချင်ဘူးမကြောဖြတ်ချင်ဘူးဒါတွေကိုကျွန်တော်ကဇာတိနဲ့တက်ခုခံတယ်ပြန်ပြီးမှကရက်သားချီတယ်ဒါတွေကိုကျွန်တော်မခံချင်ဘူးအဲ့ဒါကြီးအားလုံးကဘုရားရှင်ကိုကျွန်တော်ကမထီမဲ့နေဘူးချင်းဘုရားရှင်ကခုပတအရာထိုက်ကဖြေခိုင်းတဲ့ဆံပွဲကိုမဖြေရှိတဲ့အရာကဘုရားရှင်ကိုကျွန်တော်ကတန်လမပုံကန်ချင်းတဲ့သူဖြစ်တယ်ထိုက်ကမထီမဲ့နေဘူးချင်းတဲ့သူဖြစ်တယ်တကယ်ကြောက်ဖို့ဖြစ်တယ်ထိုက်ဖြေခိုင်းတဲ့ဆံပွဲကိုကျွန်တော်ကကြည်ကြည်နတ်နဲ့ကျေးဇူးတော်ပဲဆိုပြီးမှတရားရကမင်္ဂလာရှိတဲ့အရာပဲဆိုတော့တိတိမှဒါလေးကိုကျွန်တော်ကကောင်းလို့ဆိုတာထုတ်ပတ်တော်နဲ့ခုနအယူမှဖြည့်ရှင်းတဲ့ဖို့ထားလို့ရှိရတယ်ဒါလေးဟာဘုရားကြီးရဲ့စကားတော်ထက်ကူးထားတာကိုကျွန်တော်ကကောင်းလို့ဆိုတာနာခံခြင်းနဲ့ကြော်ဖြတ်ဖို့ထားရလို့ရှိရတယ်ဘုရားရှင်ကိုယ်တိုင်ကစံတတ်တဲ့ပုဂ္ဂိုလ်တွေကိုကျွန်တော်ပြောလို့ဖြစ်တယ်ယောဘဘုရားရှင်ကိုယ်တိုင်က
စစ်စီးတဲ့ testing လုပ်တဲ့ပုံကိုယ်တွေအကြောင်းအများကြီးရှိတယ်ဒါပေမဲ့၄ယောက်အကြောင်းကိုပဲကျွန်တော်ပြောမှာဖြစ်တယ်နံပါတ်1ယောဘဖြစ်တယ်ယောဘကဖျားခြင်းရဲ့လူဖြစ်တယ်ဖျားခြင်းပေါ်မှာသစ္စာရှိသောသူဖြစ်တယ်ဖျားခြင်းကဖမှန်တော်သူလို့အခေါ်ရောက်ခံချက်သူဖြစ်တယ်ဖျားခြင်းပေါ်မှာသစ္စာရှိသောပုဂ္ဂိုလ်ဖြစ်တယ်အယံကောင်းတဲ့ဖက်အလိုတော်အသက်ရှင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ယောဘသူ့မဲ့လေတနေ့ရော testing ခံစားတာ testing တို့ခံတာကိုတွေ့ရဖြစ်တယ်ဖြန်ခွင့်ပြုတာဖြစ်တယ်ယောဘအပေါ်မှာကြုံတွေ့နေသော testing အလုံးဟာဖျားခြင်းကခွင့်ပြုထားတော့ရဖြစ်တယ်ယောဘကခံနိုင်တယ်ဆိုတာဖျားကြည့်တာဖြစ်တယ်ဟာလေယာတကယ်စစပါစစကိုယ်တက်ကျွန်တော်တက်တာထဲမှာတော့မကြုံပြရစေနဲ့ယောဘရဲ့ testing ကိုတော့ခံနိုင်မှာမဟုတ်ဘူးဖျားခြင်းကနေယောဘကိုဘယ်လောက်ထိသိချတယ်လဲစဉ်းစားကြည့်ပါယောဘခံနိုင်နေဆိုတာဖျားကြိုးတင်တည်ပြတာဖြစ်တယ်အဲ့ဒါမှမဟုတ်တော့ယောဘရဲ့ဖျောက်ရလမ်းကိုလည်းကြိုးတင်ပြင်ဆင်ပေးပြီးသားဖြစ်တယ်ခံနိုင်မဲ့ခုခံနိုင်မဲ့တိခံနိုင်ဆိုတော့ကြိုးတင်တည်ပြီးသားဖြစ်တယ်ဘယ်လောက်ထိယောဘတက်တာဘယ်လောက်ထိကဆိုးတယ်လဲလောကမြင်မှာဆိုတော့ဘယ်လောက်ထိကဆိုးတယ်သူ့မလဲယောဘကမင်္ဂလာရှိတဲ့ပုဂ္ဂိုလ်တစ်ပါးဖြစ်တယ်ယောဘဟာလေဝိညာဉ်ပိုင်းနဲ့ကြည့်လို့ဆိုတော့ကျေးဇူးတော်ခံစားတော်ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်ဒီနေ့ကျွန်တော်မြေကိုယ်ကြီးစဉ်းစားကြည့်ပါယောဘတက်တာခံနိုင်မလားယနေ့ဒီတော့ကျွန်တော်ခံနေရတဲ့အရာတွေကယောဘတက်တာတော့ဘာမှမရှိသေးဘူးယောဘတက်တာဘယ်လောက်ထိခါတိတယ်လဲသူ့ရဲ့တူနွားတရစ်အားလုံးပါတော့တာဖြစ်တယ်သူ့ရဲ့တွင်နေအားလုံးကိုတည်သွားတာဖြစ်တယ်နောက်ဆုံးမှာသူ့ရဲ့တာမီအားလုံးအကုန်လုံးတည်သွားတော့တင်တယ်တွေ့တာဖြစ်တယ်ခံနိုင်မလားကျွန်တော်တို့ခံနိုင်မလားနဲကျွန်တော်မပြောချင်တော့ဘူးဒီဟာလေးဇာဒီယောဘကြုံတွေ့နေရတော့စီးတော့ယနေ့တိမိသားစုကကြုံတွေ့ပါစေလို့ပြောတော့ခံနိုင်မလားလို့ချင်မလားဘယ်သူမှလို့ချင်မှာမဟုတ်ဘူးယုံကြည်သူဖြစ်ရဲ့နဲ့ဘယ်သူမှလက်ခံမှာမဟုတ်ဘူးယောဘတက်တာပြောလို့ရှိမှာတော့အယံတွေနော်ပြောလို့လည်းကောင်းတယ်နော်ခုနအားရစလည်းအယံကောင်းတာဖြစ်တယ်သူမတိမိသားစုကယောဘတက်နာအားလုံးကယောဘဂျာခါတိချင်းဟာတိမိသားစုကြုံပါလို့ပြောခိုင်းတော့ဘယ်သူမှလက်ခံတဲ့သူတွေကဘာမှတယောက်မှရှိတော့ဘူးဝိညာဉ်လူလောက်လည်းပဲလက်ခံမှာဖြစ်တယ်ဘယ်လောက်ထိခံနိုင်တယ်လဲဆိုတော့ကျွန်တော်ပြောမယ်ယောဘကဘယ်လောက်ထိခံနိုင်တယ်ဆိုတော့ကျွန်တော်ပြောမယ်ယောဘတိဟစ်တဲ့တဲ့မှာယောဘတိထား၍မိမိဝက်လုံးကိုဆုပ်လေ၏စပင်ကိုလည်းရိပ်၍မြေပေါ်မှာဝက်ရဲ့ကိုယ်ွယ်ပြီးယောဘတက်တာနော်ယောဘတက်တာနော်အဲ့လောက်ထိသူ့ရဲ့တိုးတော်တဲ့အလုံးပါသွားပြီသူ့မှာရှိတဲ့တာမီအလုံးလည်းကိုယ်တည်သွားပြီသူ့ချွေအလုံးတည်သွားပြီဘာမှသူ့မှာမရှိတော့ဘူးအဲ့လိုဒုက္ခဆင်းရဲခြင်းအများကြီးတုံ့ပြန်ပြီးမယ်လေအဲ့ဒီဆိုပါတော့ဘာလို့လဲဆိုတော့ဖျားကိစ္စမှာကျေဝတ်တယ်မှာကိုယ်ပဲမှာထားယူကိုဝတ်ပြုတာဖြစ်တယ်အဲ့ဒီဆိုဖျားကိစ္စမှာပဲဖျားကိစ္စမှာပဲအရင်ဆုံးချစ်လို့တာဖြစ်တယ်ဘယ်လောက်ထိကောင်းရတယ်လဲဘာပြောတယ်လဲငါဒီအဝတ်မှာပါပဲအမိဝန်ထေကထွက်တာကြီးအဝတ်မှာပါပဲအမိဝန်ထေကတန်ပါတော့ပြီထာရဖျားပေးတော်မူ၏ထာရဖျားရုပ်သိမ်းတော်မူ၏ထာရဖျားနာမတော်သည်မင်္ဂလာရှိပါသည်ရှိပါစေတည်းဟုဆို၏ဖျားကြီးကောင်းမြတ်ကြီးကိုသူရည်သက်ချီးမွမ်းတာဖြစ်တယ်အရာလွေမလားတော့အတီးဘူးနော်လွေမလားညီကိုကြီးညီမကြီးလွေမလားဖျားကြီးဘယ်လောက်ထိကောင်းမြတ်တယ်ကျွန်တော်မွေးလိုက်မှာအဝတ်မပါဘဲနဲ့ဝေးလာတယ်ကျွန်တော်တင်လေအဝတ်ပါမှာမဟုတ်ဘူးအာရခတ်တဲ့ဟာဖျားခင်ကြောင့်ကျွန်တော်ရောက်ဖြစ်တယ်
ပြန်ရုပ်သိမ်းနိုင်တော့သူလည်းထိုက်ဖြစ်တယ်အဲ့ကြောင့်ယောဘကတော့ကောင်းကောင်းမြင်တာဖြစ်တယ်ဒီလိုကြုံတွေ့နေတော့အရာတွေဟာဖျားခင်ကြောက်ဖြစ်တယ်ဆိုတာကိုသူမြင်တာဖြစ်တယ်ဝမ်းနေတယ်လားထားရောပြခုခတ်တယ်လားထားကျတော့မြည်တတ်တယ်လားထားကြပါမှမြည်စိတ်ဆိုးတယ်လားကျွန်တော်မှာခံစားနေရတော့အရာကုန်စည်စိမ်အားလုံးဟာဘုရားရှင်ကြောင့်ဖြစ်တယ်ယနေ့ကံရုပ်သိမ်းသွားတာပဲထားရင်နာမတော့တာရေးကုန်ကြည့်ပါစေနေငါရှိပါစေချီးမွမ်းနိုင်တယ်နော်ညီကိုဒီညီမလေးနော်ကျွန်တော်ခတ်နိုင်မလားစီရတော့ကကြီးခံနေစမခံနိုင်ဘူးနော်စူတောင်းဖို့နေတဲ့တတာဖျားရင်မှာကျေးဇူးချီးမွမ်းဖို့နေတဲ့တတာဖျားရင်ဝတ်ပြုဖို့နေတဲ့တတာကျေးဇူးချီးမွမ်းတယ်ယောဘဒီဤဟုများနဲ့တိကြုံတော်လဲမမှား၍ခြာတော့ဖျားကိုလည်းအပြစ်မဖြစ်ပဲနေ၏စာတန်ကလည်းမကြည်နိုင်ဘူးပေါ့ဖျားကြီးကသစ္စာရှိဆုံးပဲဖျားရင်မှာကျေးဇူးချီးမွမ်းနိုင်လို့ပဲစာတန်ကသူ့ရဲ့ခန္ဓာကိုငါဒုက္ခပြီးတော့ထိုင်ဝတ်ပြုဖို့ပဲမဟုတ်ကဲ့တန်ခွင့်ပြုတယ်ခွင့်ပြုတော့ရနော်အဲ့ဒါတော့မှယောဘကတီးခန့်နေဆိုတော့ကယေရှုဖျားငါကြိုးတယ်တီးပြီးသားဖြစ်တယ်ကြိုးတယ်တီးပြီးသားဘယ်လိုဖြစ်စိတ်ချတယ်ဆိုတော့ပြောချင်တာပါဖျားကြီးကယောဘကိုဘယ်လောက်ထိစိတ်ချတယ်ဆိုတော့ကျွန်တော်ပြောချင်တာဖြစ်တယ်ယနေ့ဖျားကကျွန်တော်တို့ကိုစိတ်ချမိလားစံပွဲဖြစ်ခိုင်ဖို့ကျွန်တော်တို့စိတ်ချမိလားယောဘကဲ့သို့စိတ်ချရတော့ဖျားလို့ရှိဖြစ်တယ်ယောဘနီးသူဖျားကစိတ်ချချင်တာဖြစ်တယ်အဆုံးတိုင်စိတ်ချချင်တာဖြစ်တယ်ယနေ့ကျွန်တော်ကိုတိတ်စိတ်ချတိတ်စိတ်မချနဲ့စံပွဲဖြစ်နေအရာလေးတော့မကျွန်တော်မခံနိုင်ဘူးအဖြစ်နိုင်ဘူးဖျားကငါယောဘကိုဘယ်လောက်ထိစိတ်ချတယ်လဲနော်အယားအဆွေးကိုစိတ်တော်ချင်းနဲ့စိတ်ချပြီးသားဖြစ်တဲ့ကြောင့်အဲ့ဒါကခွန်ပြုတာဖြစ်တယ်ယနေ့ကျွန်တော်တို့ကအဲ့လောက်ထိခွန်ပြုဘူးကဖျားကစိတ်မချသေးလို့ဖြစ်တယ်စဉ်းစားကြည့်ပါယောဘကဲ့သို့လေထပ်ခွန်ပြုဘူးလေတော့ကျွန်တော်တို့ထပ်စိတ်မချလို့ဒီအရာကိုခွန်မပြုသေးတာဖြစ်တယ်စိတ်ချလို့ကတော့ဒီအရာကိုလည်းကြုံသိနေမှာဖြစ်တယ်ညီမလေးစဉ်းစားကြည့်လေယနေ့ဒီအရာကိုကြုံသိဘူးတလားမကြုံသိဘူးဘာလို့စိတ်မချသေးလို့ခွန်မပြုသေးရဖြစ်တယ်ဖျားကြီးမှာယုံကြည်စိတ်ချနေကြည့်ပါလားဒီအရာတွေတော့ဖျားကခွန်ပြုချဖြစ်တိရတတ်တာကျွန်တော်တတ်တာပဲဖျားဘုံတော်ချင်းချတော့မှာဖြစ်တယ်ဒါလည်းဖျားလို့ရှိတာအဲ့လိုရှိနေမယ်လေယနေ့စိတ်မချသေးလို့ဒီအရာကိုခွန်မပြုသေးတာဖြစ်တယ်ဒီမှာပြောလိုက်ယောဘဝတ်ထောအဖြစ်ယောဘဝတ်ထောပဲဖျားဘုံတော်ချင်းချဖြစ်တယ်လူတိုင်းခွန်အားယူတာဒီယောဘဝတ်ထောဖြစ်တယ်ဟုတ်လားယောဘဝတ်ထောအဖြစ်လူတွေအားလုံးတက်တာတော့ဖြစ်တယ်ဘာပဲတုံယောဘကဲ့သို့ငါမကြုံသေးပါဘူးဆိုတာနဲ့အကုန်လုံးတက်တာတော့ဖြစ်တယ်ယနေ့ယောဘကဲ့သို့ဖြစ်ဖြစ်ရှိတာဖြစ်တဲ့ထိုင်ကမိမိလူတွေနောက်ဆုံးမှဆိုတော့သူကပါတယ်လေထိုင်ကအန္တရာယောဂကိုခုခုဖြစ်တယ်သာရဖျားတန်တော်မှာထက်လာ၍ယောဘရဲ့ခြေဝါဟာဦးထိတ်တိုင်အောင်သို့သောအနာသိတိုးပေါက်လေ၏ယောဘသည်ကိုချစ်စရာအိုထံကိုကာယူ၍မိဖို့ပြဖက်မှထိုင်လေထွာခမယာကတင်းတီဖြတ်မတော်တရားကိုဆွေးလန်းတည်တယ်လို့ဖျားခင်ကိုဆွတ်ပေ၍တီလော့ဆို၏ယောဘကလည်းမိမမိုက်ပြောတော်ဆိုပြောတတ်ကဲ့သို့တင်းတီပြော၏အဘဲတို့ဤငါတို့ဒီဖျားရဲ့လက်တော်မှာဒုက္ခချမ်းသာကိုခံယူတည်ဖြစ်၏ဒုက္ခစီရဲ့ကိုမခံယူရသလိုဟုဆို၏ယောဘဒီထွတ်မှုများနဲ့တွေ့ကြုံတော်လဲဟုတ်ဖြစ်ညမဟာ၍သူအမျိုးသမီးကတော့မခံနိုင်တော့ဘူးလေလုံးဝမခံနိုင်ဘူးတေးရင်ဒီပရိသေတော့မချမ်းသာနေပါစေဒီလိုဆုံးမဒီလိုဒုက္ခစီရဲ့ချင်းခံရအစားတေးရင်ပူကောင်းတယ်တေးပါစေဖယားကိုတမအရှုံးပြီးတယ်နော်ဖယားကိုတမစွန့်ထွက်ပြေးတယ်သူယောက်ျားကိုလာအားပြီးတယ်နော်သူစနေက
กูยาวจ้าก็อาปีได้ปุ่งสันได้พันแต่ละรอบมาทีtuยาวจ้าอาปีละยันกองไรละไม่รู้อาปีแต่เลยอากูถึงที่ชอบมัดในที่แต่ละชอบมาชิงกูดีงาเสดันที่แต่ละแค่อยู่สุดเปย์แบบขนาดได้ตีได้แบบบัลลังก์ที่ตู้สันนี้กับบัลลังก์ที่เสด็จจ้าเดนสุรารีอากูรู้เสด็จจ้าทอดพี่เดตู้มาบ้าไม่ใช่เราตู้มาฮีโคยาอาทาเสียอากูเสียไม่ใช่เราตู้ยาวจ้าอากูยาตู้ยาวจ้าตัวมาบ้ามาตุ้งซ้ำไม่ยาวมาจ้ามาลู่เลยนี่ตู้สันนี้ตัวบ้าอากูเสียใช่ไหมบ้ามาอากูเสียไม่ใช่เรานั่นสิตีน่ากองมาพี่ยันนี่คริสโตเย่เทสซิงมาวันนี้มาเป็นเล็กทันมาตีชินเนตุมีอะไรยาชีเลยตีนกปูกองมาเลยสุรารีท้ายงาชินโลกองจีนยากูยาสิชินนโลแทนจุ่มไปได้ไหมเอร่าอเมริกันจุ่มไปแบบสิแบบโหทั้งยอดอะไรกูเลยดิสิบีบีตาพิเตโยบาตตาหาตะเกดันจันนอจงจีเมสินอตะเกตูขันซาพิเตแต่แม่โยบาดิโลพยายทัศน์กูบล็อกตูขันซาตะเลสินอคุณลาเบคุณลาบဒီသူရဲ့အမျိုးမျိုးပေါ့နော်သူရဲ့ဟွာတူနွားတွေသူ့ကျွင်းတွေသူ့သားသမီးတွေသူကခံစားရတဲ့ယောဂဝိနည်းအားလုံးဟာဘယ်လောက်ထိခံစားခုရပဲဒီခုလာပြီးမှစာတန်ကရှုံးနေတော့ဖြစ်တယ်ဖြတ်အောင်နေတော့ဖြစ်တယ်ယနေ့စာတန်နဲ့ဖျားကြီးရှိမှကျွန်တော်တို့ကတတ်ဆပ်လာပဲကျွန်တော်တို့ကဖျားကြီးစာတန်ကြောင်းစံပွဲဖြစ်နေတယ်ဖြစ်တယ်စာတန်ဖက်မှာပဲပါမလားဖျားကြီးပဲပါမလားအသေးသားဆန္ဒဖက်မှာပဲပါမလားဝိညာဉ်ပိုင်းမှာပဲပါမလားယနေ့ကျွန်တော်ကအဖြစ်ပြီးတဲ့အတုံးခံစားလာမှာဖြစ်တယ်နမန်ဟေဒိုင်လာဟာလေဖျားကြီးရဲ့လူမျိုးဖြစ်တယ်ဒိုင်လာဟာဖျားကြီးဘယ်လောက်ချစ်တယ်လဲဆိုတော့ဖျားကြီးနဲ့အမြဲတမ်းစကားပြောတာဖြစ်တယ်ယနေ့ကိုယ့်အသက်တာထင်ပါလေဖျားကြီးကိုကျွန်တော်ချစ်တယ်လားဒိုင်လာဟာဖျားအရင်ချစ်တဲ့ကြောင့်နေ့တိုင်းဖျားကြီးနဲ့စကားပြောတာဖြစ်တယ်တရက်မှာ3ကြိမ်ဆူတောင်းတာဖြစ်တယ်တနေ့3ကြိမ်တူးချောက်နေတယ်ဖျားကြီးကိုဆူတောင်းနေတယ်ကုံကျေးဇူးတော်ကိုအမြဲချီးမွမ်းနေတဲ့ဖျားကောင်းမြတ်ချစ်ဖျားအရင်ကောင်းမြတ်တယ်ဖျားအမြဲကောင်းမြတ်တယ်ဖျားကျွန်တော်ပုံမှာလုပ်တဲ့အရာခက်တဲ့ကောင်းမြတ်တယ်နေ့တိုင်းတုံသိစေတယ်ကောင်းမြတ်တယ်တနည်းအားဖြင့်ကွာအခုစစ်စစ်ချင်းဒုက္ခစစ်ချင်းခန္ဓာနဲ့ဖျားကောင်းမြတ်တယ်ကျေးဇူးတော်ဖြစ်တယ်ရတာဖြစ်တယ်အခုတော့ပြောပြီးသားဖြစ်တယ်ဖျားကလာတဲ့ကြုံစီတဲ့ဒုက္ခစစ်ချင်းခန္ဓာနဲ့မိငါရှိတဲ့ဖျားကောင်းမြတ်တယ်ယောဘကဲ့သို့ကျေးဇူးတော်ချီးမွမ်းတာဖြစ်တယ်ဒီလိုခေတ်တော်ကြောင့်ဖျားရဲ့ကြောင့်ကြုံသိနေရတော့ဆင်းရဲဒုက္ခချင်းတွေကျေးဇူးတော်ကြောင့်ကျွန်တော်ရတယ်ဆိုတာနေ့တိုင်းကျေးဇူးချီးမွမ်းတာတက်တာနဲ့တက်တရတဲ့ချင်တာဖြစ်တယ်ကျေးဇူးချီးမွမ်းခြင်းမနေ့တိုင်းဘာပဲကြုံကျေးဇူးချီးမွမ်းတယ်တနေ့တော့ဖျားကြီးငါဆူတောင်းခြင်းအားကြီးတလားတကက်ရဲ့ကျွန်တော်ဆူတောင်းတယ်တကက်ရဲ့ဖန်တလားမမှန်ဘူးလားမလို့လေတစ္ဆာရှိတယ်မရှိဘူးဆိုတော့စမ်းတတ်တာဖြစ်တယ်စစ်စစ်ချင်းထိုင်ငါနဲ့ထက်စင်လာတာဖြစ်တယ်စမ်းတတ်တာဖြစ်တယ်ဘယ်လိုလဲလူတွေကတော့ပြုတာဖြစ်တယ်နော်ဒီလိုလူတွေကတော့ပြုတာဖြစ်တယ်ဘယ်လိုအတော့ပြုတယ်လဲဆိုတော့ယနေ့ဒီရှင်ဘရင်ဖတ်ပါအခြားသောဖျားကိုဆူတောင်းခဲ့ရင်ချင်းဒီထောက်ထဲမှာချမယ်ဆိုမှအဲ့စကားလေးဟာလေနော်ကျွန်တော်ကတော့ဒိုင်လာတနာဆာကောင်းလိုက်တာဒိုင်လာကိုမနာလို့ချတယ်ဒိုင်လာထက်ကိုကွယ်တာမနာလို့ချတယ်ဆိုတော့ကျွန်တော်အဲ့လိုပဲမြင်တာဖြစ်တယ်သူ့မဲ့လေနော်ဒါရထိုင်ကခုခုထားသွားရဖြစ်တယ်ကိုကျွန်တော်ကတိခုလို့လေထိုင်ကခုခုထားလာဖြစ်တဲ့ကြောင့်ဒါတုံးပြတာဖြစ်တယ်ရှင်ဘီဖတ်တပါအခြားသောဖျားသူ့တော်တော်တွေအားလုံးဟာချင်းဒီတော့ဖျားရောက်တယ်ဆိုတာကတော့လေဖျားကြီးရဲ့ testing စတတ်တာဖြစ်တယ်
bello Pishimene, Nata, Nayelaka, Ha, Chokma, Nako, Supertono, Loka Yakube, Aku Yare, Ha, Pilla Mala, Surehago, Santa Tapide. Two men. Dayelaka, Babe Chacha, Mato. Cô gắng su tông a chi này, su mà tông a, bây giờ chúng a mà cố ông, lùi đi qua tông bi mà thích chết, yes, lùi đi, thay ngã lùi đi tông bi mà thích chết, vậy nên, lỡ cả mà xí ye, cho nó dùng cái túi tông ha đấy, bây giờ chính sự mà su tông mẹ sa, ai nó mà nó phê a cố vậy nên, vậy nên phê nó su tông mẹ sa về, vậy nên phê a mà cố rồi về, bây giờ aku tak ada jadi macam apa? Lu gue aku tak ada, ni dah gue aku tak ada. Payah kita ni dah gue aku cin, payah kita tadi gue aku cin, payah kita dengan cama sini ni kuri gue aku cin. Dari ha, payah ni timu santa tu ayah kita. Jauh kau neno dari, cuma lu ku sudah pun, lu sima aku ni tahu pun, lu ku aku pun. Lu cháu phúc tha đồ làm siêu thay cái đó thay cái đồ đó thay của bé áo của chị này thế thay của bé thò lên chị này thế thay của bé sinh ở trên mẹ cô sao chị này thay gì thế đi mà santa đã thế tụi mình là đi santa tụi nhà thế đào huy ở tất cả của bé đúng không đây là tất cả của bé mà tụi không gì đây là cái đó anh mấy đó thôi tất cả các cháu của đây là đi cha đi tỏi đấy mimi anh đâu tỏi giờ là nhiều đồ miền Hà Đu ya thạch khan, bền bao buôn lệ bền, thạch buôn lệ xịt địa trai, tây đông chế đủ thao việt, theo kiến cố su tao việt, công chế được cố chi môn lý. Echa cố để ta thêm mà lên, theo kiến cả san ta chi nào đi đi, đây là cái đồ. Payaki Sultan Tanya tay Pha aku Tanya tay Bawa ciye dukha Tayo bawa ciye Belum le Thong sa ciye Payaki amaku lo Zati pai ma bia tashin la on Bawa ciye ngamiu lu la tati bele Jenuka Era ya alu ko so ka Cho phat nai pho Phya lo ra shi le phit de Dama ideal lu ba no ideal lu thamyaw ya kha chit sai nga akha ngel 73nga 74 phaya yin ka pin le ni ko job phat se la phit de ai ma mi de no ka no turiya de ko ti ma ka khom ai wan ko ro phya ko myat de ko ro phya ko myat de ko ro phya ko myat de chiu chi mo cha de phya ya de kaung chi ming la de phya nga ma sa chi ne phya yeကောင်းမြတ်ချင်းတွေကြောက်ရောက်လာရှိမှာတော့ဖန်ကောင်းမြတ်တယ်မကြသေးပါဘူးသူတို့သွားတယ်မာရရေခါကိုတောက်စီတာဖြစ်တယ်အဲ့ဒါမှာထိုင်းကိုပြစ်တင်ကြတယ်မောရှိကိုပြစ်တင်ကြတာကိုကျွန်တော်တွေ့တာဖြစ်တယ်ဖျားခင်ကလည်းနော်ယုံကြည်သူတွေမှာလိုအပ်တဲ့အရာကိုခွင့်ပြုတာဖြစ်တယ်ဒီလာလူတွေဟာအဲ့ကျေးဇူးချင်းမှာတော်တဲ့ချိန်မှာသူအရင်ရေးစားတာဖြစ်တယ်ဖျားကြီးကဘာလို့ခါတော်ရေကိုပြင်ဆင်ပေးတယ်လဲစဉ်းစားကြည့်ပါတောက်စေချင်လို့ဖြစ်တယ်ဟာလေယာဒီအပရိတာဘောနော်ဒီအတေးတော်ဆန္ဒကဘာရေကိုပဲလို့ချင်းတယ်ဆိုတော့ချိုးတော်ရေပဲလို့ချင်းတယ်ဖြစ်တယ်ကျုပ်ယုံကြည်တဲ့တာထဲမှာလေကျုပ်ကြုံသိချင်တဲ့အရာတွေကကောင်းသောအရာပဲကြုံသိချင်တာလေတောင်းကောင်းသောအရာကိုကျုပ်ဆာငတ်နေတာလေအိန္ဒိယလူမျိုးတွေလေသူအသွေးသားဆန္ဒမှာတော့ဘာလို့ချင်းတယ်လဲချိုးသောအရာချိုးမင်းသောအရာကောင်းသောအရာကောင်းသောရေကိုပဲတောက်လို့ချင်တာဖြစ်တယ်သူ
မလဲဤတရားလူကြီးမှာလူအပ်တော်ကြီးကပါရဆိုတော့ခါတော်ကြီးဖြစ်တယ်အဲ့ဒါဤတရားလူကြီးကမသိဘူးခါတော်ကြီးလေဤဒီလာတဲ့လူအပ်နေဖြစ်တယ်အဲ့ကြောင့်ခါတော်ကြီးလူအပ်လို့ခါတော်ကြီးကိုပြင်ဆင်နေပြည့်တယ်ဒါပေမဲ့သူကဒါမတော့ချင်တာမတော့ချင်ဘူးခါတီးတော့ရဖို့မကြုံချင်ဘူးမရင်ချချင်ဘူးမတော့တော့ချင်ဘူးမပြောချင်ဘူးဒီနေ့မိသားစုမှာလည်းခါကြုံတွေ့နေတော့အဟောက်ချက်တွေအသားစီးတွေဆင်းရဲဒုက္ခတွေကြုံတွေ့နေချင်မှာမပြောချင်ဘူးလေဒါကထိုင်ကူထားရဖြစ်တယ်ထိုင်ကကြုံတွေ့နေချင်တာဖြစ်တယ်ထိုင်ကကြော်ပါနေချင်တာဖြစ်တယ်တောက်ဖို့ယူဖို့ဖြတ်လို့ရှိဖြစ်တယ်ဒီတဲ့မှာအလိုအဆုတရားကချိုးတော်ရင်မဟုတ်ဘူးခါတော်ရင်ဖြစ်တယ်ဒါပေမဲ့ဤတဲ့လူတွေကမတိချဘူးတကယ်တမ်းကြာရင်တော့ဤတဲ့လူကခါတော့ပြီးအော်ထားခဲ့တကယ်တမ်းကျွန်တော်လိုချင်တာကတော့ချိုးတော်ရင်ဖြစ်တယ်သူ့မလည်းဖက်ကလွတ်တော့ရခွဲပြီးတာဖြစ်တယ်လွတ်တော့ရတယ်ကခါတော့ရင်ဖြစ်တဲ့ကြောင့်ကိုတော့ဖက်ပြီးတော့ခါတော့ရင်ပဲတောက်ပါပါဆိုမှတောက်တုံးလိုက်နေဆိုရင်มันโกชินเด้โหไล่เนี่ยဆိုတော့ထိုင်ဘုံထိချသွားမှာဖြစ်တယ်မှာဘာလို့ထိကောင်းရတယ်နော်ယနေ့မိသားစုကြုံတွေ့နေရတော့ဆင်းရဲဒုက္ခနဲ့ခါပြရတယ်ကိုကြုံတွေ့နေချင်မှာဟိုဖို့ဖြစ်တယ်တောက်ဖို့ဖြစ်တယ်မတောက်ချင်ဘူးလေဘယ်သူတောက်ချင်တယ်ကျွန်တော်လည်းမတောက်ချင်ဘူးညီကိုညီမလည်းတောက်ချင်မှာမဟုတ်ဘူးသူ့မလည်းတောက်ခဏရခါတော့ရေကိုမတောက်ချင်တဲ့ပူရမှာဖြစ်တယ်ဟိုလိုက်တဲ့ချိန်မှာထိုင်ဘုံဘာလို့ထိချသွားမလဲမတောက်ချင်ဘူးကျွန်တော်ကိုယ်ကလို့ရှင်ကကောင်းတော့မိသားစုနဲ့ချစ်ချင်းခင်ခင်ပြောပြောပပလေးနဲ့မလေးနော်အတင်းတော့ထဲမှာလဲတော့ဒါရီအမုန်းနဲ့အရာတွေဟွာတွေအရာတွေထောက်ချက်နေရမရှိမဲနဲ့ပြောပြောပပလေးအသက်ရှင်ဖို့ပဝချင်းမဲနဲ့ပပလေးအသက်ရှင်ဖို့ဘာမှထောက်ချက်တစ်ခုမှမရှိဘူးပဲပြောပြောရှင်ရှင်နဲ့သွားဖို့ပဲလုပ်ချင်တာဖြစ်တယ်ထက်ကခါတော့နေပြည်စနာကပြည့်တဲ့လိုအပ်လို့ဖြစ်တယ်ကျွန်တော်တဲ့လိုအပ်လို့ဖြစ်တယ်ထက်တော့ချင်းချစေချင်လို့ဖြစ်တယ်ဟိုရမှာဖြစ်တယ်နောက်ဆုံးယေရှုပေါ့ယေရှုကအမှုတော်စာမှာဆောင်ရွက်တော့မှဆိုရင်ထိုင်ကပါနဲ့အရင်ဆုံးစတင်စေတယ်ဆိုတော့ဂျန်တန်တိုလာခါတီတော့အရာလည်းပဲစတင်စေတာဖြစ်တယ်ဒါကနောက်ဆုံးဖြစ်တယ်မာတေလီမာနဤစုံစမ်းတွေ့ဆုံခြင်းကိုခံစေရမည်ကြောင့်ဝိညာဉ်တော်သည်ယေရှုကိုတော်တော်ပို့ဆောင်တော်မူ၍နော်စုံစမ်းခြင်းခံနိုင်သလားမခံနိုင်ဘူးလို့ဆိုတော့အရင်စုံစမ်းတာဖြစ်တယ်စုံစမ်းဟောချက်ခြင်းစုံစမ်းခြင်းတွေ့ဆုံခြင်း testing ဒီမခံနိုင်တဲ့ဆိုတော့ပေတော့မှာအခုတော့မှာပေတော့ဖတ်အတော့ပြုနိုင်မှာမဟုတ်ဘူးယနေ့ကျွန်တော်တို့ဟာဖြတ်နိုင်တော့ကျွန်တော်ဆိုတဲ့ချိန်မှာအယူဆုံးခံကစုံစမ်းခြင်းတွေးဆောင်ခြင်းခံနိုင်မလားမခံနိုင်ဘူးဆိုတော့အယူဆုံးတိကိုအယူဆုံးစမ်းတာပုံဖြစ်တယ်အဲ့ဒါကြိုးဖွားနိုင်ဟာထားဘူးတော့မဲ့မှာဖက်ကလွတ်စိတ်ချသွားဖြစ်အတော့ပြုမှာဖြစ်တယ်အယူဆုံးစုံစမ်းခြင်းတွေးဆောင်ခြင်း testing တွေကိုမကြိုးဖွားနိုင်ဘူးမကြိုးဖြတ်နိုင်ဘူးဆိုတော့ဘယ်တော့မှတရားဖို့တော့မဲ့ပါဘယ်မှာစိတ်ချလို့မရဘူးယနေ့ဒီလိုကြုံတွေ့စေတော့ဘယ်သူလဲဝိညာဉ်တော်ဖြစ်တယ်စာတမန်ရဲ့စုံစမ်းတွေ့ကြုံခြင်းကိုခံစေပြီးအကြောင်းတဲ့ခံဖို့တော့ဟာတဲ့ထိုင်ကယေရှုကိုတော်ကိုပို့စီပို့သွားတယ်တဲ့ဘယ်သူခုပြုတယ်လဲစာတန်ကခုပြုတယ်လားထိုင်ခုပြုတယ်လားထိုင်ကခုပြုထားတော့ရဖြစ်တယ်ယနေ့အယေရှုဘာလို့စမ်းတယ်လဲယေရှုကိုဘာလို့အစားတော့စမ်းတယ်ဖြစ်တယ်အစားတော့နော်မို့သူ့မှာလိုအပ်ဆုံးကဘာလဲဆိုတော့ရက်ပေါင်း40ညပေါင်း40သူ့မှာအလိုအပ်ဆုံးအရာကဘာလဲဆိုတော့ခမင်းဖြစ်တယ်ကွာအစတော့ဖြစ်တယ်မဟုတ်ဖြစ်တယ်အလိုအပ်ဆုံးဖြစ်တယ်မိသားစုမှာဘာလိုအပ်နေတယ်ဒီနေ့မှာအစတော့ဖြစ်တယ်တာလီအစတော့မိမိအစတော့အစတော့ဒီကပဲဒီအစတော့နဲ့ခံကလာသိဆုံးဖြစ်တယ်ယနေ့
ယေရှုမှာကြုံတွေ့နေတော့ထိုင်ကွန်ပျူတာထားတဲ့ temptation နဲ့ testing တို့ခံစားနေတယ်။ဒါကိုကြောပြတ်နိုင်မှာအမှုတော်မြတ်မှာစိတ်ချစွာတော့ပြောဖြစ်တယ်။ဒါတွေကိုကျွန်တော်မကြောဖြတ်နိုင်သေးဘူးဆိုတော့မရတော့ဘူး။ယနေ့ဒါတွေကိုကြောဖြတ်နိုင်ဖို့ယနေ့အစာနဲ့လာမထိုင်ကလာဖူးလာပြီးဆုံးဖြစ်တယ်။လာစတတ်ဖြစ်တယ်။စာတကလည်းဒါပြီးဆုံးဖြစ်တယ်။အစာတာဒီပါစားမလဲကျွန်တော်ပါစားမှာအစားတော့စိုးရိမ်ပူပန်တော့ဘူးဘယ်တော့မှဖိုင်နိုင်တော့တယ်တော့မှဖိုင်စိတ်ချမှာမဟုတ်ဘူးယနေ့ခရစ်တော်ဟာဂျန်တန်တော်လမ်းတဲ့ဘိုင်အရာကိုတော့ဦးစားပေးမယ်ဆိုသူကြောက်ဆုံးကောင်းဖြစ်တယ်ယနေ့ကျွန်တော်တို့လေယနေ့ဂျန်တန်တော်အရာကြော်ဖြတ်တော့မယ့်အရာကိုကျွန်တော်ကအရာထက်ဘုရားရဲ့နေတော်ကျွန်တော်ကြော်ဖြတ်ရမယ့်အရာထက်ကျွန်တော်ဘိုက်အရာကဘိုက်ကိစ္စကိုပဲကျွန်တော်ကဦးစားပေးမယ်ဆိုရင်တော့ကျွန်တော်ကကြောက်ဆုံးကောင်းဖြစ်တယ်ထက်အတုံးဘူးမှာမဟုတ်ဘူးထက်အသိချမှာလည်းမဟုတ်ဘူးအဲ့ကြောင့်ကိုယ့်တဲ့တာထဲမှာထိုင်ကအမျိုးမျိုးနဲ့စံတတ်နိုင်တယ်အဲ့ဒါကျွန်တော်ကကြောဖြတ်နိုင်ဖို့အရင်လေးအချင်းဖြစ်တယ်ယနေ့တာသမီယုတ်ငွေကြေးယုတ်တူဘိုက်ယုတ်တူကျွန်တော်ကြောဖြတ်နိုင်တာယနေ့ထိုင်ကဒါမျိုးတွေနဲ့စံတတ်ဖြစ်တယ်အဲ့ကြောင့်ယုတ်ကြည်သူတက်တာကျွန်တော်တက်တာဒီမှာဖျားကစတာချင်းကျုံဒီတာပြီးစနော်ကျွန်တော်ဘယ်လိုဖြစ်နေကြောဖြတ်နေမှာပေါ့မျိုးဆိုလောက်ပတ်တော့မှာအာရုံမှာဖျားရဲ့ဖက်မှာရတယ်မှာဖျားရဲ့အတူဒီစီရဲ့ဒုက္ခချင်းစံပွဲကိုအောင်မြင်စွာဖြေနိုင်ပြီးမှဖျားရဲ့ဘုံတော်ထင်ချဖို့တဲ့ဖျားကလို့ရှိတဲ့အကြောင်းကိုဒီမနေ့မှာဝင်ဟာတဲ့ခါချင်ပါတယ်ကျမ်းတော်တို့ရဲ့ဘောဖက်ကောတိပါစေအာမင်ယေရှုခရစ်တော်कीပြတော်မူအာမင်ဆုတောင်းရကောင်းမြတ်သောဘုရားသခင်ကိုရဖယားရဲ့ပတ်တော်ဟာလွင်တဲ့နေတော်မူတယ်။ကျမ်းနာတော်သူရောက်တဲ့တည်းမှာကိုရဖယားပတ်တော်ကခုနအသက်ရှင်နေကြတော့ကျမ်းနာတော်တွေ့တဲ့ထဲမှာကိုရဖယားတို့ပတ်တော်ကျမ်းနာတော်ပတ်တော်တလုံးအဖြစ်အသက်ရှင်စေတော်မူ၍အသက်တော်ထဲမှာကိုရဖယားရဲ့ဘုန်းတော်ကိုချီးချစေတော်တာရီများဖြစ်နေဖို့တော်တကားစာတမန်သူဆောင်ခြင်းအလုံးကိုလည်းကြော်ဖြတ်နိုင်၍ခရစ်တော်ပြီးတဲ့ထက်စီမှုနဲ့ကောင်းမှုစွာကြော်ဖြတ်နေတော်သူများဖြစ်စွနေတော်သူများအရာရာမှာခရစ်တော်တက်တာတက်ရှင်တဲ့သူများဖြစ်နေဖို့လို့ပါကိုရဖျားဒီနေ့ဟောပြောတဲ့ခါချင်းကိုရဖျားတချင်မှာအမှုခုပိုင်တဲ့ကြောင့်လေကျေးဇူးပေါ်မွေတဲ့ချစ်ရဲ့ချင်မှာတေချင်းမမြင်ဖို့တခင်ယေရှုခရစ်နာမတော်ကိုအမိပြုအလွန်ယူတည်လိမ့်မယ်ဆိုပြီးစတောင်းကြပါရတဲ့ခင်အာမင်